TV ကိုကြည့်ရှုအားပေးနေတဲ့ပရိသတ်များလုံးဝမင်္ဂလာပါရှင်။ကျမတို့ရဲ့ Missima TV Channel ကနေစီစဉ်ကောင်းများစွာကိုထုတ်လင်းပြသလျက်ရှိပါတယ်။ဒီစီစဉ်တွေကမှအခုထုတ်လင်းပြသမယ့်စီစဉ်ကတော့ရိုးမဘန်ကနေကျင်းပပြုလုပ်တဲ့ Draw Event ပွဲအခမ်းအနားလေးပဲဖြစ်ပါတယ်။ဒီပွဲအခမ်းအနားကိုတော့မြမပလာဇာမှာရှိတဲ့ရိုးမဘန်ရုပ်ချုပ်မှာကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်။အလုံးဆောင်စားနေတဲ့ April လမှာကျွန်တော်တို့ April လအတွက်ပေါ့နော်အခု May ဆိုတော့ April လအတွက်ကျေးဇူးကောင်းလာစဉ်ဆွေးရချင်မှုအစီအစဉ်ကိုစာပေးနေရဖြစ်ပါတယ် PM စုစုပေါင်းစုငွေပမာဏကတော့ချက်384သိန်းဖြစ်ပါတယ်ခင်ဗျာအဲ့ April လရဲ့ဆွေးရချင်မှုအစီအစဉ်မှာကုသရအောင်ပါဝင်သွားပါတယ်ခင်ဗျာOh my god, good kid. My name is Mei Wei, Communication Marketing Department ဟာပါ။ဒီနေ့ပြုလုပ်တဲ့ Jesus အကောင့်ဆွေးချယ်မှုပွဲကတော့10ချိန်မြောက်ဖြစ်ပါတယ်။ဒီနေ့စုစုပေါင်းရွေးချယ်မဲ့ပမာဏအနည်းဆုံး380ကျော်ပါတယ်ဟုတ်။Jesus အကောင့်ကိုဖွင့်နေတယ်ဆိုလို့ရှင်တော့အနည်းဆုံးယူမဘန်ကွယ်မှာတွားပြီးတော့ငွေကျပ်3000ရှိရဆိုလို့ရှိရင်ဒီလစဉ်ဆွေးချယ်မှုမှာပါဝင်နိုင်နေပေါ့နော်။ဖွင့်လို့ရပါတယ်ရှင်ဟုတ်။ဟုတ်လောလောဆယ်ကတော့စုကြီးငွေချင်းမြင်တာပေါ့နော်လာစင်လောက်သွားအခုဆိုရှင်10ချိန်ရှိပြီပြီးတော့စုစုပေါင်းပေးရထားတဲ့လူကလည်း300ကျော်သွားပြီပေါ့နော်326ယောက်ကျော်သွားပြီပြီးခဲ့လားဒီဟာဆိုတော့မြန်မာတနိုင်ငံလုံးမှာရှိရဲ့မြို့နယ်တွေမြို့နယ်တွေမြို့တွေပေါ့နော်35မြို့ကျော်ကလည်းရရှိထားပြီးသွားပြီအဲဆိုတော့နောက်ဆက်ပြီးတော့ဒီအကောင့်ကိုအားလုံးပို့ပြီးတော့စိတ်ဝင်စားအောင်လို့အတွက်ပြုလုပ်သွားဖို့အစီအစဉ်လေးတွေတော့ရှိပါတယ်ဒါပေမဲ့အားလုံးကိုတော့ပြောပြဖို့အတွက်အစင်းနေတော့မဖြစ်သေးဘူးပေါ့နော်ဆိုတော့အဲ့တော့ကျေးဇူးအကောင့်ကိုဟာရုံရုံကြည်ကြည်နဲ့အဲစိတ်ချပြီးတော့အမျိုးဖွင့်ထားတဲ့သူတွေကိုဆက်ပြီးတော့ဖွင့်ထားပေးပါဘာလို့လဲဆိုတော့ဒီအကောင့်ထဲမှာဟိုကြကြဖွင့်ထားမယ်ဆိုလို့ရှိရင်ပို့ပြီးတော့အခွင့်အရေးတွေပို့ပြီးတော့ရနိုင်တာတွေရှိတယ်လို့ပြောချင်ပါတယ်ဟုတ်အခုဖွင့်တဲ့လူတွေလည်းဒီအခုရှိပြီးသားအကောင့်ဖွင့်ထားတဲ့လူတွေလိုပဲပေါ့နော်အဲအတူကျေးဇူးကတော့ဒီပါဝင်နိုင်တဲ့ chance ကတော့အတူတူပါပဲဟုတ်ငွေကျပ်တသိန်းရှိတယ်ဆိုလို့ရှိရင်ဒီလာစင်စုရေးချိန်မှုမှာပါဝင်နိုင်ပါတယ်ဟုတ်ကျေးဇူးအခုဆိုလို့ရှိရင်အားလုံးရဲ့ support နဲ့ပေါ့နော်အောင်မြင်မြင်ရှိလာခဲ့ရယူမမယ်ဆိုအခုချင်းဆိုလို့ရှိရင်10ချိန်မြောက်ရှိပါပြီဆိုရှေ့ဆက်ပြီးတော့လဲကျေးဇူးအကောင့်ပို့ပြီးတော့ကောင်းအောင်ပို့ပြီးတော့လူတွေစိတ်ဝင်စားအောင်လို့လုပ်သွားဖို့အတွက်အစီအစဉ်လေးရှိပါတယ်ဆိုတော့ကျေးဇူးအကောင့်ဖွင့်ပါပြီးတော့ကျေးဇူးအကောင့်ဖွင့်နိုင်ရယ်ဆိုလို့ရှိရင်လဲဆက်ပြီးတော့ကျေးဇူးအကောင့်ကိုတိုးအောင်ပေါ့နော်ငွေထပ်ပြီးတော့ထည့်လို့ရပါတယ်ယူမဘန်သွားရင်လည်းယေရှုကောင်းမှာစုလို့ရှိရင်စုထပ်ရမယ်ဆိုတဲ့အတွက်တပည့်ထပ်ရမယ်ဆိုတော့အဲ့ဒါနဲ့စုဖြစ်သွားတာ။နောက်ထပ် customer တယောက်ကတော့ဥမျိုးမြင့်ထွန်းဖြစ်ပါလေခင်ဗျ။ရရှိသွားတဲ့စုမြေပမာဏကတော့13,494ကျပ်ဖြစ်ပါလေခင်ဗျ။နောက်ထပ် customer တယောက်ကတော့ဥရန်နိုင်အောင်ဖြစ်ပါလေခင်ဗျ။ရရှိသွားတဲ့စုမြေပမာဏကတော့3000ဖြစ်ပါတယ်ခင်ဗျာပြိသက်တွေလည်းဂျိုမဘန်ရဲ့ဂျေဆူကောင်းအောင်တုံးရင်ဝင်ငွေတွေတိုးပွားကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်ကျွန်တော်မစ္စိမာ TV ကိုအားပေးကြည့်ရှုနေတဲ့ပြိသက်အယောက်ချင်းဒီတိုင်းကိုဂျေဆူထွန်းတင်ရှိပါတယ်ရှင်နောက်ထပ်လည်းမစ္စိမာ TV မှာစိတ်ဝင်စားစရာကောင်းတဲ့အစီအစဉ်တွေကိုထုတ်လင်းပြသပေးဦးမှာမို့စောင့်မျှော်ကြည့်ရှုဖို့တိုက်တွန်းပေးရစေရှင်